ရိုးလိုက်စတိုင်ကိုကြည့်ရှုနေသောရဟန်းရှင်လူပြည်သူအားလုံးနှစ်သက်မင်္ဂလာနဲ့တူကြားမှာချမ်းသာကံကောင်းကြပါစေ။ဘသူပဲဖြစ်ဖြစ်ဆင်းလုံးကြောကံကောင်းနေတာမရှိသလိုဒုက္ခဒုက္ခတွေနဲ့ပြည့်နှက်နေတာလည်းမရှိပါဘူး။ဒါကြောင့်ဘလောက်ပဲဆူဆူဘလောက်ပဲညံ့ညံ့စိတ်တက်မကြပါနဲ့အားမငယ်ပါနဲ့ကံဆိုတာပြင်လို့ရပါတယ်။ယခုနှစ်သက်ကြီးမှာအားနဲ့မှန်နဲ့လုံလဝရိယတွေနဲ့ကောင်းတာတွေလှုပ်ပြီးကံကောင်းမှုတွေရယူကြပါစို့။ယခုယာတိဆက်ဝင်းတို့ရဲ့သူ့ရဲ့နဲ့သူသူ့ယာတိဘွားနဲ့သူကံတရားတွေပြောပြပါမေထုံယာတိဘွားတွေဆိုတာမေ22နဲ့ဇွန်21ကြာမှာမွေးဖွားသူတွေဖြစ်ပါတယ်။ဒီယာတိဘွားတွေဟာယခုကာလမှာကိုယ်ထက်အားရှိတဲ့လူတွေနဲ့ရှင်ပြိုင်ဖြည့်ဆူရွေးချယ်လုပ်ရပါလိမ့်မယ်။ကိုယ်ပိုင်ဆိုင်ရှိထားတဲ့နေရာတွေအလုပ်တွေယာသူတွေဌာနတွေချစ်သူတွေမိသားစုတွေကိုလည်းကိုယ်ထက်အားတောင့်တင်းတဲ့လူတွေကဖယ်ထုတ်ဖို့လူယူဖို့တိမ့်ပိုက်ဖို့ကြိုးစားပါပဲ။ကိုယ်နားမှာလာပြီးဆိုင်ကြီးကနားကြီးတွေဖွင့်တာအင်းနဲ့အားနဲ့ဈေးကွက်လူတာကိုယ့်ရဲ့လုပ်ပိုင်ခွင့်တွေလူတာအားလာတွေကတိခန့်ပြီးလိုက်ကိုပဲနိုင်မယ်သူတို့တွေနောက်ဆုတ်သွားမယ်လဲပြူသွားမယ်ပြောင်းသွားမယ်ပြီးတော့ကိုယ့်အတွက်ရေရှည်နှစ်ပေါင်းများစွာကောင်းမယ်အလုတ်ယာသူငွေကြမ်းမာရေးအဆက်အသွယ်အခွင့်အရေးချစ်သူအတိုင်းဝိုင်းနိုင်ငံအားလာတွေပေါ်လိမ့်မယ်မိမိကမေတ္တာထားတိခန့်ခြင်းဖြင့်ကိုပဲအောင်ပွဲဆင်မှာဖြစ်ပါတယ်လက်ဆောင်ကောင်းတွေဝင်လာမယ်ရင်ကောင်းကားကောင်းကြောက်ကောင်းစိန်ခံပစ္စည်းဖုံးပစ္စည်းတွေဝင်လာဖို့ရှိတယ်ပို့ပြီးတော့ကံကောင်းအောင်ဒီကာလမှာအနဲ့ရောင်အနီရောင်ကလွဲပြီးကြာနဲ့အရောင်တွေပေါ့ပေါ့ပါပါချောင်းချောင်းချီချီတွေအရောင်2မျိုး3မျိုးရောတာတွေဝှက်ပါနေ့တိုင်းနေ့တိုင်းဖျားမှာအနံ့ပါတဲ့ပန်းအနံ့ပါတဲ့အသီးအနံ့ပါတဲ့အစားအစာလှူပေးပါဥပမာပေါ့ဗျာမပြောသေးဆိုတီးမွေးပေါ့ပန်းဆိုလဲစပယ်ပန်းလူဟာမျိုးပေါ့ရည်ဆိုလည်းပဲအနတ်ပါတဲ့ရည်အလားလိုအမွေးနတ်တာလေးလှူပေးပါပြည့်ရဲ့မိမိရဲ့အဝေးအဟောင်းဖနာဟောင်းထီဟောင်းလက်ကိုက်အဟောင်းများအနတ်ရောင်တွေအရှင်းရောင်တွေစွန့်ပြစ်ပါဆောင်ထားတဲ့အဆောင်အရောင်တွေဖယ်ပါနေ့တိုင်းနေ့တိုင်းအရဟံတိတ်တိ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 ပရိစ္ဆေဘစိတ်ပါနှစ်ခွန်ခွန်နှစ်အတွဲကိုထီဝါဒနာပါရင်ကန့်ဆန်းပေးပါပဋ္ဌာန်းကြံမြပူဇော်ပေးပါကံကောင်းတာတွေပူဖြစ်လာပါလိမ့်မယ်အာလုံးသောဖြူပိသတ်ကြီးနှစ်တင့်နဲ့တူဘေးရခတ်သိမ်းအညစ်ကြီးအဟောင်းကံကြမ္မာဟောင်းမကောင်းမှုဟောင်းတွေပျောက်ပြီးကံတင့်ညာတင့်ဘဝတင့်နဲ့ချမ်းသာဒုက္ခရကြပါစေဗျာ